Okay, TBH လောက်ဆိုင်နေကြိုးဆိုပါတယ်ဆိုတော့အခုရပိုင်းမှာအိမ်မှာကြီးပဲနေရတာတော်တော်ကြီးပြင်းနေလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ကတော့တော်တော်လေးပြင်းနေပါပြီ online မှာပဲဒီနေ့ YouTube ကြည့်လိုက်ဖုန်းသစ်ထွက်မဲ့ဟာလေးစောင့်လိုက်ဇလန်းတွေကြည့်လိုက် game လေးဆော်လိုက်ဒါပဲအချိန်ကိုမနှဲကုန်အောင်လုပ်နေရတယ်ဒီနှစ်မှာတကြံရလို့မလုပ်ဖြစ်လိုက်ဘူးဆိုပေမဲ့ရေးပတ်တဲ့တကြံတော့မရှိလိုက်ပေမဲ့ online မို့ကတကြံလေးကတော့ကွယ်ပြောက်မသွားဘူးပြပြောလို့ပြောတော့မဟုတ်ဘူးတကြံအငွေ့သက်လေးတွေကြံနေတော့မယ်ကျွန်တော်တို့တကြံတချင်းလေးတွေတကြံရုပ်ရှင်လေးတွေဆိုတော့ကိုကြိုက်တဲ့ content တွေကို online မှာဟိုရှောက်ကြည့်ဒီရှောက်ကြည့်လုပ်နေရင်လည်းကိုယ့်အတွက်လည်းအကျိုးရှိမဲ့ promotion လေးတစ်ခုကိုကျွန်တော်ပြောပြမယ်အဲ့ဒါတော့ Telenor user တွေအတွက် Telenor ကအသစ်လုပ်ထားတဲ့ပျော်ပြီးရင်ပျော်ဆိုတဲ့ promotion ပါဒီ season မှာဝင်ပါဖို့အတွက်ဘာမှမခက်ဘူးကိုကဖုန်းပေဖြည့်တာပဲဖြစ်ဖြစ်ဒါမှမဟုတ် data pack တွေဝယ်တာပဲဖြစ်ဖြစ်ဒီပျော်ပြီးရင်ပျော်အစီအစဉ်မှာဝင်ဆင်နွှဲလို့ရတယ်ဆိုတော့ပျော်ပြီးရင်ပျော်ဆိုတာဘာလဲဘာအစီအစဉ်တွေလဲဘာတွေရမှာလဲဆိုတော့ဒီအစီအစဉ်ကတော့စုတွေကန်ဆယ်လို့ရမယ်အစီအစဉ်မှာစုမှာdata စုလိုမျိုးတွေလည်းပါတယ်ပြီးတော့တခြားသောကန်ဆယ်မဲ့တွေအတွက်ကူပွန်စနစ်တွေလည်းပါတယ်ဆိုတော့စုတွေကအခုဒီမှာမြင်ရတဲ့အတိုင်းပဲ3မျိုးရှိတယ်ကျွန်တော်တို့အထူးစုရှိတယ်အပတ်စဉ်စုရှိတယ်ပြီးတော့နေ့စဉ်လက်ငင်းစုပေါ့နော်အဲ့ဒါလည်းရှိတယ်ဆိုတော့အထူးစုမှာ Suzuki Swift 5 စီးပါမယ်အပတ်စဉ်စုမှာကျတော့ Suzuki ရဲ့ truck 6 စီးပါမယ် iPhone 11 Pro 6 လုံးပါမယ် Honda Scoopy 36 စီးပါမယ်ဆိုတော့ကျွန်တော်နေ့စဉ်လက်ငင်းစုတွေမှာကျတော့1000 GB အထိ data တွေတို့ပြီးတော့ SMS တွေတို့ voice တွေတို့ပြီးတော့ကျွန်တော် Telenor ရဲ့ partner တွေဆီကနေပြီးတော့ discount coupon တွေတို့အဲ့ဒါတွေပါတယ်ဆိုတော့အထူးစုရဲ့အပတ်စဉ်စုရဲ့ကကျွန်တော်တို့ coupon စနစ်နဲ့သွားရမှာပေါ့နော် coupon တွေထည့်ပြီးတော့စောင့်ရမယ်ပေါက်တယ်မပေါက်ဘူးဘယ်လိုသိမလဲဆိုတော့အထူးစုကကြတော့ကျွန်တော်တို့ဒီ promotion ပြီးသွားတဲ့အချိန်ပေါ့နော်ဂျွန်လ2ရက်နေ့ကြာလို့ရှိရင်ကြေညာမယ်အပတ်စဉ်စုကကြတော့ပေါက်သွားပြီဆိုလို့ရှိရင်ကိုယ့်စီကို Telenor ကနေပြီးတော့ဖုန်းဆက်လိုက်မယ် game ဆော်နေရင်လည်းမဆက်ပါစီလို့ပဲဆိုတော့မှာပဲနေ့စဉ်လက်ငင်းစုတွေကိုလိုချင်တယ်ဆိုလို့ရှိရင်ကြတော့သူကဘာမှ coupon တွေပါထည့်ကြမလို့လက်ငင်းဆိုတဲ့အတိုင်းပဲ game ဆော်ပြီးသွားရင်တခါလေလက်ငင်းယူရုံပဲဆိုတော့ game ကအခုဒီမှာပြထားတဲ့တန်ဘူးကိုခွင်းဆုပ်ရတဲ့ game မှာဒီကောင်ကဗလာမပါလို့တော့ပြောလို့ရတယ်အပြင်မှာမှခွင်းကပြစ်လို့ရှိရင်လွဲအောင်မယ်ဒီထဲမှာဘလို့ပြစ်မလွဲဘူးဆိုတော့ဒီ season တွေအကုန်လုံးမှာကွာပါချင်တယ်ဆိုလို့ရှိရင် lucky point ဆိုတဲ့ point လေးတွေလိုတယ်အဲ့ဒီ point တွေကိုကျွန်တော်ရှေ့တုန်းကပြောခဲ့သလိုမျိုးပဲဖုန်းပေဖြည့်ရမယ်ဖြစ်ဖြစ် pack တွေဝယ်ရမယ်ဖြစ်ဖြစ်ရလိမ့်မယ်ဘယ်လောက်ရမှာလဲဆိုတော့ကျွန်တော်တို့1000နဲ့အောက်သုံးလိုက်မယ်ဆိုလို့ရှိရင် lucky chance တစ်ခုရမယ်1000တစ်ချက်ကနေပြီးတော့3000အထိဆိုလို့ရှိရင် lucky chance က2ခုရမယ်3000တစ်ချက်ကနေ9000အထိဆိုရင် lucky chance က3ခုရမယ်9000တစ်ချက်နဲ့အထက်ဆိုလို့ရှိရင် lucky chance က5ခုရမယ်အဲ့ဒီရတဲ့5ခုကနေပြီးတော့မှခုနကအထူးစုပဲဖြစ်ဖြစ်အပတ်စဉ်စုပဲဖြစ်ဖြစ်အဲ့ဒီမှာကူပွန်တွေထည့်ထားပြီးတော့စောင့်လို့ရတယ်ဒါမှမဟုတ် game တစ်ခါစီလဲဆော်လို့ရတယ်အဲ့တော့ကျွန်တော်ကတော့လောလောဆယ်လက်ငင်းစုအတွက်မှာ200 megabyte အထိပဲ data ပေါက်သေးတယ်ကျွန်တော်သိပြီးတော့ကန်ကောင်းလေးရှိတဲ့သူတော့မဟုတ်ဘူးဒါပေမဲ့ခင်ဗျားတို့ရောဒီ Telenor ရဲ့ပျော်ပြီးရင်ပျော်အစီအစဉ်မှာဆော့ပြီးတော့ဘယ်လောက်အထိအများဆုံးပေါက်ပြီးပြီလဲဆိုတော့ခင်ဗျားတို့သာဆိုလို့ရှိရင်လက်ငင်းစုကိုပဲဆော့ပြီးရင်တစ်ခါလေးယူမလားဒါမှမဟုတ်အထူးစုတို့အပတ်စဉ်စုတို့မှာကူပွန်ထည့်ပြမယ်လို့ထင်လားအောက်က comment တွေမှာလည်းဝင်ရောက်ဆွေးနွေးညှင်းခုန်သွားလို့ရပါတယ်အားလုံးပဲကန်ကောင်းကြပါစေနောက်နေ့မှတွေ့တော့